Hello, ဘာလို့ဝင်မိကလာပါ United Show ကနေကြိုဆိုပါတယ်ဆိုတော့ကျွန်တော်တို့ဒီ Southern Dan ကနေပြီးတော့ကျွန်တော် Technical Director အဖြစ် Jason Wilcox ကိုခန့်အပ်ပြီးမှ Newcastle ကနေပြီးတော့ဗောနော်ကျွန်တော် Dan Ashworth ကိုအားကစား Director အဖြစ်ခန့်မှုကျင်သေးတယ်ဗောဒီနေရာမှာ Newcastle ရဲ့ဘက်ကလည်း Dan Ashworth ကသူတို့အတွက်အလုပ်ဆက်လုပ်တော့မှာမဟုတ်တာကြောင့်အားကစား Director အသစ်ကိုသူတို့ခန့်ဖို့အချိန်မြင့်ပြီးတော့ကြိုးပမ်းလာတယ်ဆိုပြီးတော့ကျွန်တော်သိရတယ်ဒီနေရာမှာတကယ်လို့သူတို့အနေနဲ့ဗောနော်Dan Ashworth ကိုဒါအာကစားဒါရိုက်တာပါလေသူတို့အာကစားဒါရိုက်တာအစ်စ်ရပြီဆိုတာနဲ့ Newcastle ရဲ့ဘက်က Manchester United နဲ့ကျွန်တော်တို့ဒီ Dan Ashworth ရဲ့ဘောဒီ compensation fees အတွက်ပေါ့ဗျာဒီရောကြီးအတွက်ပေါ့နော်ဒါအချိန်ဟိုမြင့်ပြီးတော့ကျွန်တော်ဆွေးနွေးကြတော့မယ်ဆိုပြီးတော့ကျွန်တော်ပြောထားတယ်ဆိုတော့အဲ့ဒီမတိုင်ခင်မှာတော့ကျွန်တော်အတင်းရဲ့ကျွန်တော်ဒီ head of recruitment တာဝန်တွေကို Jason Wilcox ကတာဝန်ယူသွားမယ်ဆိုပြီးတော့ report တွေကကျွန်တော်သိရတယ်ဆိုတော့ Romano ကပြောထားတာကတော့ပေါ့နော်ကျွန်တော်အာကစားဒါရိုက်တာအဖြစ်ရောက်မလာသေးခင်အိထားမျိုးမှာဒီအရှိလက်အခုလက်ရှိအရင်ဆုံးရောက်လာတဲ့ကျွန်တော် technical director ဖြစ်တဲ့ Jason Wilcox ကပေါ့နော် technical director အဖြစ်တင်မကပဲနဲ့အတင်းရဲ့ကျွန်တော်တို့က head of recruitment အဖြစ်ပါတာဝန်ယူသွားမယ်ဆိုတဲ့ပုံစံမျိုးတွေပါ Romano ကကျွန်တော်ပြောထားတာရှိတယ်ဆိုတော့ကျွန်တော်ပြည်သက်တွေမျှော်လင့်တာကတကယ်လို့ပေါ့နော်ကျွန်တော်တို့ဒီဘာလဲဒီ technical director ရပြီဆိုလို့ရှိရင်ကျွန်တော်တို့မှာအားဖြည့်ရမယ့်နေရာတွေဖြစ်ကျွန်တော်တို့မှာဒီအားကစား director ရှိမယ်ပြလို့ရှိရင်ကျွန်တော်ကဒီကစားမရှာဖွေစုဆောင်ရေးပေါ့ဗျ head of recruitment role နှစ်ခုကျွန်တော်ကျန်သေးတယ်ပေါ့ဆိုတော့အတင်းရဲ့ဘက်ကကျွန်တော်တို့တီးတန့်ဖက်ပြီးတော့ဒီ head of recruitment အဖြစ်ခန့်ဖို့မရှိဘဲနဲ့ Jason Wilcox ကိုပဲအဓိကတာဝန်ပေးသွားမယ့်ပုံစံပေါ့ဆိုတော့ဒါကြောင့်မနော်ကျွန်တော်တို့ဒီအတင်းရဲ့ဘက်ကခန့်ဖို့ကျန်တော့တာဆိုလို့လက်ရှိလက်တော်အနေထားရဆိုရင်အားကစား director ဖြစ် Dan Ashworth ပဲကျွန်တော်ကျန်တော့တာကျန်တာဒီအားလုံးကအတင်းကိုဒါအတင်းကဘောနော်ရနေပြီတကယ်ကျွန်တော်တို့ဒီပဲ project ကို account ထဲပို့ဖို့အတွက်ပဲကျွန်တော်တွေဆိုတဲ့ပုံစံမျိုးပဲဆိုတော့ CEO ဖြစ်တဲ့ Omar Barada ကလည်းကျွန်တော်ရောက်လာပြီဆိုတော့လာမယ့် New Year ဒီအပြောင်းရွှေ့မှာအသင်းနဲ့တရားဝင်စာအလုပ်လုပ်ခွင့်ရမယ်လက်ရှိကျွန်တော်တို့ဘောနော်ဒီ Head of Recruitment အဖြစ်က Technical Director အဖြစ်က Jason Wilcox ကျွန်တော်ရောက်လာပြီအားကစား Director အဖြစ် Dan Ashworth ပဲကျွန်တော်ကျန်တော့တယ်တူရောက်မလာခင်မှာတော့အသင်းတာဝန်ရှိသူတွေဘက်ကကျန်တဲ့အလုပ်ကိစ္စတွေကိုကျွန်တော်ဒီ Jason Wilcox နဲ့ပဲအဓိကတာဝန်ယူသွားမယ့်အနေထားမျိုးပါဆိုတော့ Jason Wilcox ကတော့ဒီဆောက်တန်တမှာအားကစားဒါရိုက်တာဖြစ်သူတာဝန်ယူခဲ့တယ်ဆိုပေမဲ့ဒီ Manchester City မှာတော့သူက Academy Head ဖြစ်သူကတာဝန်ယူခဲ့တာပေါ့သူလက်အောက်မှာဆိုလို့ရှိရင် Jadon Sancho တို့ပဲသူလက်အောက်ကထွက်တယ်ထင်ပါလေ။အဲ့တော့ Jadon Sancho တို့ရှိမယ် Brahim Diaz တို့ကျွန်တော်ရှိမယ်တိတိတသားဆိုလို့ရှိရင်တော့လက်ရှိလိုတင်မှာဆိုလို့ရှိရင် Foden တို့ရှိမယ်ဗျ။ Open မှာတော့ကျွန်တော်ရှိမယ်ဗျ။ဆိုတော့ Rico Lewis တို့လည်းရှိမယ်ထင်ပါလေ။ဆိုတော့ဒါကြောင့်ဘောနော်ဒီ Lewis ကတော့ကျွန်တော်နောက်ပိုင်းကြားတယ်ထင်ပါလေ။ဆိုတော့ Manchester City မှာတကယ်ရည်ချင်းရှိတဲ့ player တွေသူလက်အောက်မှာထွက်လာခဲ့ဘူးတယ်ပေါ့။ဒါကြောင့်ဘောနော်အသင်းအနေနဲ့ head of recruitment ဖြစ်ကျွန်တော်တို့ကတည်တံ့ထက်ခံဖို့ရှိတဲ့ပုံစံမျိုးမဟုတ်တော့ဘဲနဲ့ Jason Wilcox ကိုပဲအကုန်တောင်းအောင်ပေးသွားမယ်အနေထားမျိုးပါ။အဲ့တော့ဒီမှာဆိုလို့ရှိရင်လာမယ့် New Year ဒီအပြောင်းအရွှေ့မှာကျွန်တော်အလုပ်အမှန်ကန်စလုပ်ဖို့အတွက်အားကစား data ပဲကျွန်တော်တို့လူတော့တယ်။အားကစား data ပဲလူတော့တဲ့အချိန်မှာဒီကျွန်တော်တို့နဲ့ Newcastle ရဲ့ကြားထဲမှာပြီးခဲ့တဲ့နှစ်ပတ်ကျော်လောက်ကပေါ့နော်ဒီ Sergeant Radcliffe ကိုတိုင်အမန်တာနဲ့သွားတွေ့တယ်ပေါ့ဗျာ။ဒီ Newcastle ရဲ့ကိုအိုနာတယောက်ဖြစ်တဲ့သူပေါ့နော်အမန်တာနဲ့သွားတွေ့တယ်ဆိုတာမျိုးတွေကျွန်တော်သိရတယ်။ဒါကတော်တော်လေးကိုအသင်းအတွက်အရေးကြီးတဲ့လှုပ်ဆောင်မှု။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လာမယ့်ညပြည့်ပြောင်းရွှေ့မှာကစားသမားတွေတွေမဟုတ်ဘူးနီးပြပါအပြောင်းလဲတတိနေထွက်နေတဲ့အနေအထားမျိုးမှာအသင်းရဲ့ရည်ရှိအနာဂတ်နဲ့ project ကို accounter ဖော်မဲ့သူတွေလိုတယ်ပေါ့ဒီလို accounter ဖော်မဲ့သူတွေကလက်ရှိမှာစပြီးတော့ခန့်နေပြီဒါအသင်းအတွက်အပေါင်းလက္ခဏာဆန်တဲ့တည်င်းမှာဘာတွေဆက်ဖြစ်လာမလဲဘလို့အပြောင်းရွှေ့တွေကျွန်တော်ထပ်ပြီးတော့သွားမလဲဘလို့ project တွေကိုစီစဉ်မလဲဒါတွေကသူတို့ behind the scene မှာလုပ်ရမယ့်အရာတွေ public ကိုချပြစရာမလိုဘူးပေါ့နော်ဆိုတော့သူတို့လုပ်ရည်တွေကိုကျွန်တော်ကြည့်ပြီးတော့ judge လုပ်ရမှာဖြစ်တဲ့အတွက် journalist တွေရဲ့ယူဆချက်တွေကိုလည်းကျွန်တော်ကြည့်ရမယ် journalist ဆိုတာကထားပါတော့ဗျာဒီသူတို့ ਨੇ ပေါ့နော်နီးစက်တဲ့ journalist တွေဆိုတာအများအားရှိတယ်ကိုဒါမှမဟုတ်အသင်းရဲ့ inside info တွေကိုအများအားတင်တင်ပေးနေတဲ့ athletic bureau ဘာလို့လဲကျွန်တော်ရှိတယ်ဒီ Adam Crafton တို့ပါလို့ပေါ့နော်သူတို့စီက report တွေရပဲကျွန်တော်ယူဆရမယ်လို့ကျွန်တော်ထင်တယ်။ဘာဖြစ်ဖြစ်လာမယ့် New Year ဒီအပြောင်းရွှေ့မှာအတင်းရဲ့ project ကို account ထဲပို့ဖို့က head of recruitment ဖြစ်ကျွန်တော်တို့ကတည်တံ့ထက်ခံသွားဖို့အတွက်တည်င်းမထွက်တော့ဘူး။ Jason Wilcox ကပဲတာဝန်ယူသွားမယ်ဆိုပြီးတော့သိရတယ်။ဆိုတော့အားကစား director ရောက်လာဖို့ပဲကျွန်တော်ကျန်တော့တယ်။အရင်တုန်းကတော့ကျွန်တော်တို့ပေါ့နော်ဒီပြည်သက်ဒီမှာကအားကစား director အဖြစ်ကောကျွန်တော်တို့ head of recruitment အဖြစ်ကောကျွန်တော်တို့ဒီပေါ့မစ်ရှယ်တို့ပါလို့ကိုမျှော်လင့်ကြတာဗျ။မူနာကူတို့ပါလို့မှာတကယ်လှုပ်လှုပ်ပြခဲ့တဲ့သူတွေအပြင်မဲ့လို့လက်ရှိမှာပေါ်မစ်ရှင်တွေကဘယ်လို့မှတင်မထွက်ဘူးနောက်ဆုံးအခုလက်ရှိဖြစ်သွားလာတော့မသိပါဘူးကျွန်တော်နောက်ဆုံးပေါ်မစ်ရှင်တွေပတ်သက်ပြီးတော့တတိထားမိတာကသူရိုမာရဲ့အားကစားဒါရိုက်တာဖြစ်နီးဆက်နေတယ်ဆိုပြီးကျွန်တော်သိရတယ်ဒါပဲကျွန်တော်သိရအဲ့တော့အဲ့နောက်ပိုင်းမှာပေါ်မစ်ရှင်တွေပတ်သက်တဲ့တင်အတင်းငယ်ကြားထဲမှာဘာမှမကြားတော့ဘူးဆိုတော့အတင်းအနေနဲ့အားကစားဒါရိုက်တာဖြစ်ကျွန်တော်ထက်ခန့်မှုပဲကျွန်တော်ကျန်တော့တယ်ဒါကလည်းလက်ရှိမှာဆိုရင် Newcastle ရဲ့ဘက်ကအားကစားဒါရိုက်တာအစ်စ်ခန့်ပြီးပြီဆိုတာနဲ့အတင်းရဲ့ Newcastle ကြားထဲမှာ Dan Ashworth ရဲ့ဘောနော်ကျွန်တော်ယိုကြီးကို
အချိန်ဟိုမြင်းနဲ့ကျွန်တော်တို့ကမြင့်ပြီးတော့ကျွန်တော်တို့ကညှိနှိုင်းဆွေးနွေးဖို့အတွက်ကြိုးပမ်းမယ်ဆိုပြီးကျွန်တော်တို့သိရတယ်။အဲ့ဒါနဲ့တော့ကျွန်တော်တို့စောင့်ကြည့်ရမယ်။တကယ်တကယ်ကျွန်တော်တို့ပေါ့နော်အချိန်မီ Ashworth ကိုကျွန်တော်ခန့်နိုင်မလားပေါ့နော်။ဆိုတော့ညီကတို့အနေနဲ့ရော Dan Ashworth ကိုကျွန်တော်တို့နွေရာသီအပြောင်းအရွှေ့မှာခန့်နိုင်မယ်လို့ထင်ကြလား။ဆွေးနွေးကြပါအောင်။ဆိုတော့ကြည့်ကြပါဦးနဲ့ညီကများတို့ကိုကျေးဇူးများတင်ပါတယ်။